မာရပြဖို့အတွက်ဘိုင်ယိုအာလ်ကိုကျွန်မသုံးခဲ့တယ်အခုတော့ဘိုင်ယိုအာလ်ကိုတကူလုံးနှံ့လင်းတယ်အခုမှပထမဆုံးဒီပလင်းကုံရုံမှရှိသေးတယ်အကျိုးရလက်ကကျွန်မကိုအရန်ကိုပြောရှင်စေပါတယ်ဒီနေ့ဝင်နေလေးရတော့ဒါထူးခြားတဲ့နှစ်တခုလို့ပြောမယ်ဆိုရင်မမှားပါဘူးကျွန်တော်အနုပညာရှင်ဖြစ်တာ9နှစ်ရှိပြီပေါ့နော်ဒီနှစ်နဲ့ဆိုရင်9နှစ်မှာဒါထူးထူးခြားခြားတော့ဒါရုပ်ရှင်တဲ့ဗီဒီယိုတရုတ်ဆောင်ကျွန်တော်ညီမလေးပို့ချပြုခင်ရပါကျွန်တော်မွေးနေ့မှာလာရောက်ပြီးတော့အဲဝင်းရံပေးတယ်အားပေးရတဲ့ကြောင့်ကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီနှစ်မှာထူးထူးခြားခြားညီမလေးပေးထားတဲ့ဒီရွှေလက်ကောက်လေးပေါ့နော်ဒီကံကောင်းကြီးလက်ကောက်လေးရတဲ့ကျေးဇူးတင်ပါတယ်လို့ပြီးတော့ကျွန်တော်ရဲ့ပရိသတ်တွေနဲ့ဒီနှစ်မှာဖြတ်သန်းရတာပို့ပြီးတော့ပြောရွှင်မိတယ်ဘာဖြစ်လို့ဆိုတော့တနည်းမှကျွန်တော်ဒီ fan တွေကိုကတော့တာမရှိဘူးပေါ့เนาะဒီနှစ်ကတော့တည်င်းကျော်ကိုကျွန်တော်ရဲ့ဒါ fan တွေထဲမှာအသက်ကြီးတဲ့ပရိသတ်တွေကိုဒီနှစ်မှာကတော့တယ်နောက်နှစ်တွေလည်းတခြားကတော့သွားဖို့ကျွန်တော်ရည်ရွယ်လိုက်ပါတယ်ပြီးတော့ဒီနေ့ရွှေလုံးပြားမှာအလူတွေလုတ်ခဲ့တယ်အခုဒီမှာအစားတောက်လေးကျွေးပြီးလို့ရှိရင်ကျွန်တော်တို့အဲကြိုက်ဝိုင်းမတန်ဆွမ်းလူငယ်တွေအကြောင်းမှသွားပြီးတော့မနက်စာရောညစာလူတန်းထားတာရှိတယ်ပြီးရင်ပရိသတ်တွေနဲ့အဲတချင်းနေဆိုကြမယ်နေ့လည်းစားကြမယ်ပေါ့နော်ဒီစီစဉ်လောက်တာအရင်လည်းပြောမိပါတယ်အထူးပြောတာတော့ဒါညီမလေးကိုယ်တိုင်ဒီနေ့တက်ရောက်ချင်းမြင့်ပြီးတော့ပို့ပြီးတော့ပြောပါတယ်လို့ဟုတ်အဲမွေးနေ့ဆုတောင်းပြမယ်ဆိုရင်အခုဒီနေ့မွေးနေ့ကနေစပြီးတော့နောက်နှစ်ပေါင်းများစွာတိုင်အောင်အောင်မြင်မှုတွေအများနဲ့တည်တက်ပါစေဒီထက်မကပို့ပြီးပရိသတ်တွေလည်းရပါစေပြီးတော့ပို့ပြီးတော့လည်းနုပြိုပါစေလို့ဆုတောင်းပေးလိုက်ပါတယ်အမှတ်တရဆိုလို့ရှိရင်ညီမတို့အဲ့လိုပွဲဆိုအခု၃ပွဲရှိပြီပေါ့နော်အဲ့ဒီမှာဆိုအရန်ပျော်စရာကောင်းတယ်အဲ့ဆိုးလိုက်တဲ့ပွဲတိုင်းလည်းအရန်အောင်မြင်တယ်ပြီးတော့လေအမှတ်တရဆိုလို့ရှိရင်လေညီမဟိုဘယ်လိုခေါ်လဲကိုအရန်အားပေးတဲ့နေရောက်ဒါပေမဲ့ပရိသတ်တွေကထူးထူးခြားခြားကိုစိန်လေးကိုပို့ပြီးအားပေးတာတွေ့ရတယ်အဲ့လိုမင်းကလေးပရိသတ်တွေဆိုလို့ရှိရင်လေအဲ့လိုဟိုကိုဆိုလို့ရှိရင်ငိန်နေကြတဲ့အန်တီကြီးတွေတော့မှကိုစိန်လေးဆိုမရတော့ရှေ့ကနေကကြတာပေါ့နော်တချင်းတွေလိုက်ဆိုတယ်ကိုစိန်လေးအရန်ချစ်ကြတယ်အဲ့လိုထူးထူးခြားခြားလေးအဲ့လိုအမှတ်တရလေးအများကြီးရှိပါတယ်ဟုတ်သူ့ကိုပထမဆုံးဆိုကျွန်တော်ဘကိုးတနက်ပင်ကဘောလုံးကွင်းမှာလုပ်တဲ့ပွဲမှာစပြီးတော့မြင်လိုက်တဲ့အချိန်မှာသူတော်တော်စိုးနိုင်တာပဲအဲ့လိုအပေးယူမြဆိုးနိုင်တဲ့နုပညာရှင်ဆိုရင်ကျွန်တော်နဲ့ဇုံတဲ့သင်းဆိုရင်ပို့ပြီးတော့အဲကောင်းမယ်ဆိုကျွန်တော်အဲ့ဒါသူ့ကို URL like ကိုရွေးဖြစ်တာပေါ့နော်ရွေးဖြစ်ပြီးတော့အဲ့ချင်းလေးပောက်သွားတော့ချော်ပြေပွဲတွေအတူတူငားတယ်အခုဆိုရင်နှစ်ယောက်လုံးအတူတူလိုချင်တဲ့ရက်တွေကိုလာငားကြပြီးမှကျွန်တော်မအားသူမအားအဲ့လိုမျိုးညင်းလိုက်ရတဲ့ပွဲတွေလည်းရှိရပေါ့နော်အဲ့ခါကျတော့ဟိုသူဖြောပြေးလိုက်ပြီဆိုလို့ရှိရင်ရောက်သွားတဲ့အခါမှာအကောင်လားပိုးချပြုခင်ဆိုရတဲ့ဆိုင်းမိုင်းဆိုပြီးတော့တည်ရမယ်အကောင်လားဝိုင်းပြီးတော့ဆွဲကြတယ်အဲပြီးတော့အသက်ကြီးတဲ့80ကျော်80ကျော်ဒီကျွန်တော်တို့ဝမ်းတွင်းမှာသွားဆိုလို့ဆိုရင်တကယ်အဖွားအရွယ်တရားစဆိုင်းမိုင်းကိုတအားချစ်ကြတယ်ခလေးငငယ်လေးတရားစချစ်ကြတယ်အရွယ်ဆုံးချစ်ကြတယ်ပေါ့နော်ပြီးသူဆိုလိုက်ပြီဆိုလည်းအောက်ကလူတွေအကောင်လားထားကြကြတယ်အဲ့တော့ဒါသူ့ရဲ့ talent တစ်ခုပေါ့နော်အဲ့တည်းဒီအနုပညာလောကမှာဆန်းလဲရှိတယ်ကျိုးလဲကျိုးစားတယ်ဝရိယလည်းအရန်ကောင်းတဲ့အတွက်ကြောင့်မို့လို့ဒီတက်ဖို့အောင်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီနေ့မှာကျွန်တော်ရဲ့မွေးနေ့ပွဲလေးကိုလာပေးတဲ့ပရိသတ်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်မလာနိုင်တဲ့ပရိသတ်တွေကိုလည်းဒီကနေအမြဲတမ်းချစ်နေပါတယ်လို့ဒီနေ့အလူအဖြစ်ပေါ့နော်အားလုံးရဲ့စူပေါင်းအလူတွေကိုလည်းလှူဒန်းပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ဒီနေ့မှာကျွန်တော်ရွှေရုံပြားမှာလည်းရွှေသင်္ကန်းကတ်လူခဲ့ပါတယ်ပြီးတော့အဲကြိုင်ဝိုင်းမတန်ဆွမ်းလူငယ်များအကြောင်းမှာလည်းမနက်စာညစာဒီနေ့တနေ့လုံးစာလူဒန်းထားတယ်ပြီးတော့သူတို့အကြောင်းအတွက်လိုအပ်တဲ့အလူငွေလည်းကျွန်တော်လူဒန်းပါမယ်ပြီးလို့ရှိရင်ဒီ fan တွေအားလုံးကျွန်တော်တို့လူဒန်းတဲ့ငွေတွေကိုထပ်မံပြီးလူဒန်းမဲ့နေရာတွေကအဲဖုန်ကြီးကျောင်းဆောက်တဲ့နေရာမှာလူဒန်းမယ်ပြီးတဲ့အခါကျတော့ရှိရင်တိမ်ဆောက်တဲ့နေရာမှာပေါ့နော်တိမ်ဆိုတဲ့နေရာမှာလူဒန်းမယ်ပြီးတော့ကျွန်တော်တို့ကထိန်နဲ့ယာတီရောက်လာဆိုတော့ကထိန်အလူထဲမှာထည့်လူဒန်းမှာဆိုတော့အခုကျွန်တော်နဲ့အတူတူခုနှစ်သားမိအားလုံးရဲ့အလူတွေကဒါမုံမြက်တဲ့အလူတွေပဲဖြစ်ပါတယ်အဲ့တော့အားလုံးကိုလည်းကျွန်တော်အမျှပေးဝေပါတယ်တာတုခေါ်ပေးပါအဲချစ်ရတဲ့ပရိသတ်ကြီးနဲ့နှစ်စဉ်နှစ်တိုင်းလည်းပျော်ရွှင်စရာကောင်းတဲ့အတိတ်ပဲရှိတဲ့မွေးနေ့တွေကိုဖြတ်သန်းသွားဖို့အတွက်ကျွန်တော်လည်းဆက်လက်ပြီးကြိုးစားနေပါတယ်ဒီတစ်ဖက်ကပို့ပြီးတော့စိန်လင်းကိုချစ်ပေးပါညီမလေးကိုလည်းချစ်ပေးပါလို့ပြောချင်ပါတယ်ခင်ဗျာကျေးဇူးပါ